ဆရာတို့အရင်နေ့က floating point variable အကြောင်းကိုစပြီးတော့သင်ကြားပေးခဲ့တယ်ဒီနေ့ floating point ကိုပို့ပြီးတော့ကျွမ်းကျင်သွားအောင်ဆရာတို့ရွှေစည်းနှုန်းရှာတဲ့ program လေးတစ်ပုဒ်လောက်ရေးကြည့်အောင်ဆရာတို့မနေ့ကတွက်ထားတဲ့ program လေးကိုပဲထပ်ပြီးတော့အဆင့်မြင့်ပြီးတော့ရေးလိုက်အခုဆရာတို့ area function တွေကိုတင်ထားမယ်မသုံးဘူးဒါပေမဲ့ဖြတ်မပစ်ဘူးဆရာတို့အခုရွှေသေးတွက်တဲ့ function လေးအသေးရေးမယ် void function go price အဲ့တော့နာမည်တွေကိုရေးတဲ့အချိန်မှာပြည့်စုံအောင်ရေးတာအကောင်းဆုံးပဲပြင်းပြီးတော့ပေးခြင်းတဲ့နာမည်ပေးလို့မရဘူးအဲ့တော့ဆရာတခါတော့ဘာတွေ့ဘူးလဲဆိုတော့တပည့်တယောက်ကို programming သင်တဲ့အချိန်မှာအဲ့တပည့်က function နာမည်တွေ variable နာမည်တွေပေးခြင်းတဲ့နာမည်တွေရှောက်ပေးတာ ASDF တို့ဘာလို့ပေးတာအဲ့တပည့်ကမထူးချွန်တဲ့တပည့်တယောက်ဖြစ်လာတာကိုဆရာတွေ့ရတယ်အဲ့တော့စတာတွေကအစကောင်းမှအနှောင်းသေးကြတယ်ဆိုတာအရေးကြီးဆုံးပဲအခုဆရာပြောတဲ့အချက်တွေအားလုံးဟာအတိအကျကျင့်သုံးရမယ့်ချက်တွေကြီးပဲအခုဆရာတို့ရွှေစည်းတွက်မဲ့ equation ကနေပြီးတော့စစဉ်းစားမယ်ရွှေစည်းတွက်မယ်ဆိုလို့ရှိရင်ရွှေစည်းစုစုပေါင်းရွှေတန်ဖိုးပေါ့နော် total gold price total gold price ကိုလိုချင်တယ်ဆိုလို့ရှိရင်ရွှေတစ်ချက်သားဈေးနဲ့ရွှေဘယ်နှချက်သားလဲဆိုတာကိုမြှောက်ရမယ်အဲ့တော့ price per check ဒါတစ်ချက်သားစီအမြောက်ဆရာတို့ရွှေလေးချိန်တစ်ချက်သားနဲ့ဆရာတို့ရွှေလေးချိန်ပေါ့နော်ရွှေလေးချိန်နဲ့ညှောက် gold weight နဲ့အဲ့ဒီမှာပြဿနာပါလဲဆိုတော့ရွှေလေးချိန်ကဘယ်နှချက်သားဆိုပြီးအတိအကျဖြစ်နေမှာမဟုတ်ဘူးဒါကြောင့်မလို့ဆရာတို့ကကြက်ပဲရွေးတွေကိုအားလုံးကြက်ဖြစ်အောင်လုပ်ပြီးတော့မှ gold weight ရအောင်ပေါင်းပေးရဒါကြောင့်မို့ gold weight ကိုအရင်တွက် gold weight ကိုတွက်တဲ့အချိန်မှာကြက်ကိုတော့ဘာမှပြောင်းကြမလို့တန်းပေါင်းလိုက်ရုံပဲပဲကိုဆရာတို့16နဲ့စားရမယ်ရွေးကိုတော့ဆရာတို့128နဲ့စားပေးရမယ်ဒါဆိုလို့ရှိရင်ရွှေလေးချိန်ရမယ်အဲ့ရွှေလေးချိန်ကိုတစ်ချက်သားစီးနဲ့မြောက်လိုက်လို့ရှိရင်စုစုပေါင်းရွှေတန်ဖိုးရမယ်ပို့ပြီးရှင်းအောင်ခွင်းခတ်လိုက်အဲ့တော့ programming မှာလည်းခွင်းကဦးစားပေးပြီးတော့ဖြည့်ရှင်းတဲ့အစိပ်ပိုင်းဖြစ်တယ်ဒါကြောင့်မလို့ခွင်းတစ်ခွင်းချင်းစီကိုရှင်းလိုက်တာကတော့အမြင်မှာလည်းရှင်းတယ် programming မှာလည်းအမှားယွင်းပုံနေဝါးစီတယ် operator တွေမှာ operator precedent ဆိုတာရှိတယ်ဘယ် operator ကိုအရင်လုပ်မယ်ပြီးမှဘယ် operator ကိုအလုပ်လုပ်မယ်ဆိုတဲ့ precedent ရှိတယ်ဦးစားပေးအစီအစဉ်ရှိတယ်ခွင်းခတ်ထားလိုက်ရင်တော့ခွင်းကိုအရင်လုပ်သွားတာဖြစ်တဲ့အတွက်ကြောင့်သူကအရှင်းဆုံးပဲအဲ့တော့ဆရာတို့အခုဒီမှာဘာလေးလိုလဲကြည့်အောင်ရွှေတစ်ချက်သားစီလိုတယ်ဟလားရွှေလေးချိန်လိုတယ်ရွှေလေးချိန်ရဖို့ဘာလေးလိုလဲဆိုတော့ကြက်လိုတယ်ပဲလိုတယ်ရွှေလိုတယ်ဒီတန်ဖိုးတွေရောအရင်ဆုံးဆရာတို့ very very ကြီးညာပေးရမယ်အဲ့တော့ပထမဆုံးအဲ့ဒီကောင်တွေကို float နဲ့ကြီးညာမယ် float ကြက် float ပဲ float ရွှေစာလုံးပေါင်းတွေမှားလို့မရဘူး gold weight sorry gold weight price budget နောက်ဆုံးအဖြေက total gold price အဲ့တော့ equation ကနေပြီးတော့စစဉ်းစားတယ်ပြီးလို့ရှိရင် very very ကြီးညာတယ် input output တွေအားလုံးအတွက်ခုနဆရာပြောသလိုပဲစံချိန်မယ်ဆိုလို့ရှိရင်စံထည့်သွားမယ်အိုးတွေခွက်တွေရယ်ပြန်ထွက်လာမယ်စံနှစ်ထွက်လာမယ်စံနှစ်တွေထည့်ဖို့အတွက်အိုးတွေခွက်တွေရယ်အကုန်လုံးပြင်ဆင်သွားမယ်ပြီးရင်စံတွေတော့ထည့်ပြီးယူသွားဖို့လိုမယ်ဘယ်နှချက်သားလဲဘယ်နှပဲလဲဘယ်နှရွေးလဲအဲ့ဒါဆိုရင်ဒီတန်ဖိုးထွက်လာလိမ့်မယ်ဒီထဲထည့်စရာမလိုဘူးဒီ equation ကနေပြီးတော့သူရှာပေးလိမ့်မယ်
ပြီးလို့ရှိရင်ဆရာတို့ရွှေတစ်ချက်သားဈေးကတော့ထည့်ပေးမှရမယ်အခုပေါက်ဈေးကိုထည့်ပေးရဒါပါတော့24သိန်းဒါဆိုလို့ရှိရင်ဆရာတို့အခုဒီ total go price ကို equation နဲ့တွက်ပြီးတော့ထွက်လာလိမ့်မယ်အဲ့တော့ price per check ကတော့ထည့်ပေးတာ go weight ကတော့သူတွက်ရမှာဖြစ်တဲ့ကြောင့်တွက်ရမယ့် value ကိုပထမဆုံးအရင်ရှင်းရမယ်ပြီးတော့မှဒီထဲမှာထည့်သုံးလို့ရမယ်ဒါလေးကအရှိနောက်လွဲလို့မရဘူးအခုအဖြေထုတ်မယ်ဘာလဲဆိုတာရှင်းပြဖို့အတွက် open inverted comma close inverted comma နဲ့ string နဲ့ရေးမယ်ဆိုပြီးတော့ဒီမှာဆရာတို့ဒီမှာတော့ခုနက total goes price ကိုထည့်မယ်ပြီးမှနောက်မှာ unit ထည့်နောက်တစ်ချောင်းဆင်းသွားမယ်အဲ့တော့ unit က jet စုပေါင်းရွှေဈေးကဘယ်လောက် jet ဖြစ်ပါတယ်ဆိုပြီးဖော်ပြပေးလိမ့်မယ်အဲ့ program လေးကိုတို့ run ကြည့်အောင်ဒီမှာဒီ function ကို comment run ရသေးဘူး comment run ရသေးတဲ့အတွက်ကြောင့် function ကအလုံးမလုပ်ဘူးဒါလည်းဒါအမှားတရုပ်ပြပဲအဲ့တော့ function ကိုအလုံးလုံးမဲ့ကောင် set တဲ့ထဲမှာဖြစ်ဖြစ်ဒီ loop ထဲမှာဖြစ်ဖြစ်ခေါ်ပြီးတော့ run ပေးမှာအလုံးလုံးမယ်အဲ့တော့ loop ထဲမှာအချိန်ချင်းထုတ်ပေးလိုက်မယ်အဖြေကိုကဲဒါမှတစ်ချောင်းစင်းနဲ့အကျိုးကျေးဇူးကိုတွေ့ရအောင်အဲ့တော့အခုဒီမှာရွှေတန်ဖိုးကဒီလောက်ရတယ်ဆိုတာကိုအဖြေထွက်လာပြီဒါသည်ဆရာတို့ C programming နဲ့ဆရာတို့ Arduino ထဲမှာကိုလိုချင်တဲ့အတွက်ချက်တွေကိုပြုလုပ်ပြီးတော့ဖြည့်ရှင်းသွားတာပဲဖြစ်တယ်ဒီလောက်ဆိုရင်တော့ float ကိုသုံးတာတော်တော်လေးတော့အခြေခံသိလာပြီလို့ယူဆတယ်အားလုံးကိုကျေးဇူးတင်ပါတယ်